မင်္ဂလာပါခင်ဗျရှန်ကုန်ခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်မကွေးတိုင်းကငဖဲမြို့နယ်မှာရှိတဲ့အကြံဖက်စစ်ကောင်စီရဲ့နိုင်ရီကန်လေကြောင်းရန်ကာကွယ်ရေးတပ်ကနေထွက်ပြေးလာတဲ့စစ်သား23ဦးကိုလက်နက်ခဲယမ်းတွေနဲ့အတူတော်လိုင်းတပ်တွေကအရှင်ဖမ်းဆီးရမိထားတယ်ဆိုပါတယ်အကြံဖက်စစ်ကောင်စီတပ်ကသူတို့ဘက်ကစစ်တပ် lobby ဇော်ဖုံးဟင်းကိုနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်905ကာကြီးစက်သွေးဥပဒေပုံမှန်66ကာကြီးတို့နဲ့အမှုဖွင့်လိုက်ပြီးဖြစ်တယ်လို့အဲ့ဒီစစ်တပ် lobby ဇော်ဖုံးဟိတ်အတွက်ဆန္ဒပြလှုပ်ဆော်မှုတွေမလုပ်ကြနဲ့ဆိုပြီးတော့လေမဘတာဖုန်ကြီးတင်ငန်းချုံပောက်ကိုတော့ဆိုသူကပြောထားသေးတယ်ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့မကွေးတိုင်းကငဖဲမြို့နယ်မှာရှိတဲ့အကြံဖက်စစ်ကောင်စီရဲ့နိုင်ရီကန်လေကြောင်းရန်ကာကွယ်ရေးတပ်ကနေထွက်ပြေးလာတဲ့စစ်သား23ဦးကိုလက်နက်ခဲယမ်းတွေနဲ့အတူတော်လိုင်းတပ်တွေကအရှင်ဖမ်းဆီးရမိထားတယ်လို့ CDF အရှိုးတပ်ဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူ Slime Rochin ကရန်ကုန်ခေတ်ကိုပြောပါတယ်။ဒါကတော့ဇွန်လ10ရက်နေ့ကနေ12ရက်နေ့အတွင်းမှာပဲငဖဲမြို့နယ်မှာရှိတဲ့အကြံဖက်စစ်ကောင်စီရဲ့နိုင်ရီကန်လေကြောင်းရန်ကာကွယ်ရေးတပ်ကနေစစ်ကောင်စီတပ်သား23ဦးဟာခြေဥတက်ရာကိုအတိအသထွက်ပြေးလာကြတယ်ဆိုပါတယ်။အဲဒီလိုထွက်ပြေးလာတဲ့စစ်ကောင်စီတပ်သား23ဦးစလုံးကိုဒေါ်လာတပ်တွေကလက်နက်ခဲယမ်းတွေနဲ့အတူအရှင်ဖမ်းဆီးရမိထားပြီးသူတို့ထွက်ပြေးလာတဲ့အကြောင်းရင်းကတော့အဲ့ဒီနိုင်ရီကန်လေကြောင်းရန်ကာကွယ်ရေးတပ်ထဲကစစ်သားတွေဟာကြီးနိုင်ငယ်ညှင့်လောက်ရက်တွေနဲ့အခြေအနေတော်တော်ဆိုးနေတယ်လို့ပြောထားတဲ့အပြင်အဲ့ဒီမှာအပုတ်ခံရတဲ့စစ်မှုထမ်းတပ်သားအသစ်တွေကိုလည်းစစ်အရာရှိတွေကတိုက်ပွဲတွေရဲ့ရှေ့ဆုံးမှာအသေးခံခိုင်းနေတယ်လို့လည်းဖမ်းဆီးရမိထားတဲ့စစ်တုံးဘန်းတွေကထွက်ဆိုထားတယ်လို့ CDF အရှိုးတပ်ဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူ Slime Rochin ကနေပြောထားပါတယ်ခင်ဗျတစ်ဖက်မှာလေထိုင်းမြန်မာနယ်စပ်မှာ KNL PDF ပူးပေါင်းတပ်တွေကအကြမ်းဖက်စစ်ကောင်စီရဲ့တပ်စခန်းတွေကိုတခုပြီးတခုသိမ်းပိုက်လာနေတဲ့အချိန်ဒင်းသားကြီးတိုက်ပတ်အချမ်းထိုင်းမြန်မာနယ်စပ်ကစစ်ကောင်စီရဲ့ငရက်နီတပ်စခန်းမှာရှိတဲ့စစ်ကောင်စီတပ်သားအယောက်30ဝန်းကျင်ဟာစခန်းကိုထားခဲ့ပြီးထိုင်းနိုင်ငံဘက်အချမ်းကိုထွက်ပြေးသွားကြပြန်တယ်လို့ KNL PDF သတင်းအရှိမြစ်ကရန်ကုန်ခေတ်ကိုပြောပါတယ်ဒါကတော့ဇွန်လ12ရက်နေ့ဖြစ်တဲ့မနေ့ကပဲထိုင်းမြန်မာနယ်စပ်ကအကြမ်းဖက်စစ်ကောင်စီရဲ့ငရက်နီတပ်စခန်းကစစ်ကောင်စီတပ်သားတွေဟာသူတို့ကိုတော်လိုင်းရေးတပ်တွေကလာတိုက်ရင်ဘလို့မှမနိုင်တော့မှန်းသိနေတာရောသူတို့ဘက်ကစစ်ကူတွေလည်းဘလို့မှမလာနိုင်တော့ဘူးဆိုတာပါသိနေတဲ့အတွက်အဲ့ဒီမှာရှိတဲ့စစ်သားအယောက်30ဝန်းကျင်ဟာသူတို့စခန်းကိုဒီအတိုင်းထားခဲ့ပြီးထိုင်းနိုင်ငံဘက်အချမ်းကိုထွက်ပြေးသွားကြတယ်ဆိုပါတယ်လက်ရှိမှာတော့အဲ့ဒီဒဝဲခိုင်ဘက်အချမ်းမှာရှိတဲ့ထိုင်းမြန်မာနယ်စပ်ကစစ်ကောင်စီရဲ့ထီခီတပ်စခန်းဘော်ဒီတပ်စခန်းနဲ့အခုတခါငရက်နီတပ်စခန်းကိုပါတော်လိုင်းရင်တပ်တွေကသိမ့်ပိုက်ရရှိသွားပြီဖြစ်တယ်လို့လည်း KNL PDF သတင်းအရင်းမြစ်ကပြောထားပါတယ်ခင်ဗျတစ်ဖက်မှာတော့အကြမ်းဖက်စစ်ကောင်စီတပ်ကသူတို့ဘက်ကစစ်တပ် lobby ဇော်ဖုံးဟင်းကိုနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်905ကာကြီးစက်သွေးဥပဒေပုံမှန်66ကာကြီးတို့နဲ့အမှုဖွင့်လိုက်ပြီဖြစ်တယ်လို့အဲဒီစစ်တပ် lobby ဇော်ဖုံးဟင်းအတွက်ဆန္ဒပြလှုပ်ဆော်မှုတွေမလုပ်ကြနဲ့ဆိုပြီးတော့လေမဘတာဖုံကြီးတင်ငန်းချုံပောက်ကူတော်ဆိုသူကပြောထားသေးတယ်လို့မဘတာအတိုင်းဝိုင်းကရန်ကုန်ခေတ်ကိုဆက်သွယ်ပြောဆိုလာပါတယ်အဲ့ဒီစစ်တပ် lobby ဇော်ဖုံးဟင်းကိုသူထောက်ခံတဲ့အကြမ်းဖက်စစ်ကောင်စီတပ်ကပဲဇွန်လ2ရက်နေ့ကပြန်လည်ဖမ်းဆီးသွားပြီးတဲ့နောက်အခုဇွန်လ12ရက်နေ့အရောက်မှာတော့သူ့ကိုနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်905ကာကြီးစက်သွေးဥပဒေပုံမှန်66ကာကြီးတို့နဲ့စစ်ကောင်စီတပ်ရဲ့အလဲပိုင်းတိုင်းစစ်ဌာနချုပ်ကနေအတိအလင်းအမှုဖွင့်လိုက်ပြီးဖြစ်တယ်လို့ဆိုပါတယ်လက်ရှိမှာတော့ဇော်ဘုံဟင်းကိုအဲ့ဒီပုံမှန်2ခုနဲ့ပဲအမှုဖွင့်ထားသလိုလိုင်းပေါ်မှာတက်နေသလိုအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်နဲ့ပါအမှုဖွင့်ဖို့ကိုတော့စစ်တပ် lobby ဟန်ငိမ့်ဦးတို့အုပ်စုကဝိုင်းပြီးတောင်းဆိုနေကြတာဖြစ်တယ်လို့မဘာသာအဖွဲ့ဝင်တဦးကပြောထားပါတယ်တစ်ဖက်မှာလည်းအဲ့ဒီစစ်တပ် lobby ဇော်ဘုံဟင်းကိုမဲအွန်လိုင်းနဲ့စစ်တပ်အရာရှိတွေကိုဆဲဆိုတဲ့အတွက်ဆိုပြီးသူတို့ဘက်ကစစ်တပ်ထောက်ခံသူမဘာသာဒေါ်မိုးမိုးခိုင်ဆိုသူကပါရန်ကုန်မြို့တကုံမြို့တစ်တောင်ပိုင်းမှာအမှုဖွင့်တရားစွဲထားသေးတယ်လို့တစ်ဖက်မှာတော့စစ်တပ် lobby မဘာသာဖုန်ကြီးတင်ငန်းချုံပောက်ကူတော်ဆိုသူကတော့အဲ့လိုဇော်ဘုံဟင်းကိုစစ်တပ်ကဖမ်းဆီးသွားတာဟာဇော်ဘုံဟင်းအတွက်ကံကောင်းတယ်လို့ပြောထားတဲ့အပြင်ဇော်ဘုံဟင်းအတွက်ဆန္ဒပြလှုပ်ဆော်မှုတွေမလုပ်ကြနဲ့ဆိုပြီးတော့လည်းပြောထားသေးတယ်လို့မဘာသာအတိုင်းဝိုင်းကရန်ကုန်ခေတ်ကိုဆက်သွယ်ပြောဆိုထားပါတယ်ခင်ဗျတစ်ဖက်မှာတော့မန္တလေးတိုင်းကတောင်သာမြို့နယ်တိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီတပ်သား3ဦးကတော့အသီးသီးတေကုန်ကြတဲ့အပြင်နောက်ထပ်စစ်သား2ဦးကိုပါလက်နက်ခဲယမ်းတွေနဲ့အတူတော်လိုင်းတပ်တွေကအရှင်ဖမ်းဆီးရမိထားသလိုစင်တဲဝချောင်းကိုဖျက်ကူးတဲ့အချိန်မှာလေစစ်ကောင်စီတပ်သား9ဦးကရေနဲ့တေကုန်ကြတဲ့အကြောင်းကိုပါစစ်တုံးမန်းကိုယ်တိုင်ထွက်ဆိုထားတယ်လို့တောင်သာမြို့နယ်ပကဖတာဝန်ခံကရန်ကုန်ခေတ်ကိုပြောပါတယ်ဖြစ်စဉ်ကတော့ဇွန်လ12ရက်နေ့ဖြစ်တဲ့မနေ့ကပဲ
တောင်သာမြို့နယ်စင်တဲဝါ6အနောက်ဘက်ကနေထွက်လာတဲ့စစ်ကောင်စီတပ်စစ်ကြောင်းကိုတော်လိုင်းပွန်တပ်တွေကကြားဖြတ်တိုက်ခိုက်ချင်းမုန်းခဲ့တယ်ဆိုပါတယ်အဲ့ဒီလိုတိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်သား3ဦးကတော့နေရာမှာတဲ့အတိအသီးတိတ်ကုန်ကြတဲ့အပြင်နောက်ထပ်စစ်သား2ဦးကိုပါလက်နက်ခဲယမ်းတွေနဲ့အတူတော်လိုင်းတပ်တွေကအရှင်ဖမ်းဆီးရမိထားသလိုအဲ့ဒီစစ်တပ်စစ်ကြောင်းဟာစင်တဲဝါချောင်းကိုဖျက်ကူးတဲ့အချိန်မှာလေစစ်ကောင်စီတပ်သား9ဦးကရေနဲ့သေကုန်ကြတဲ့အကြောင်းကိုလည်းဖမ်းဆီးရမိထားတဲ့စစ်တုံးမန်းကိုယ်တိုင်ထွက်ဆိုထားတယ်လို့တောင်သာမြို့နယ်ပကပတာဝန်ခံကပြောထားပါတယ်ခင်ဗျာတစ်ဖက်မှာလေကင်းပြည်နယ်တန်တောင်ကြီးမြို့နယ်ကအကြက်ဖက်စစ်ကောင်စီရဲ့ဘရင်တောင်တပ်မြို့ကြီးတက်ခတ်ရေးတင်နန်းကျောင်းကတက်ခွဲမှုတင်နန်းစင်းတွေလိုက်ပါလာတဲ့စစ်ရင်တန်းကိုတော်လှန်ရေးတပ်တွေကဝိုင်းဝန်းတိုက်ခိုက်ခြင်းမို့ရမှာစစ်ကောင်စီဘက်ကတက်ခွဲမှုဗိုလ်ကြီး10ဦးနဲ့ရင်မောင်းတက်ချက်2ဦးတို့ဟာအသီးသီးတိတ်ကုန်ကြပြီလို့တန်တောင် PDF တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်ကိုပြောပါတယ်ဖြစ်စဉ်ကတော့ဇွန်လ9ရက်နေ့ကပဲတန်တောင်ကြီးမြို့နယ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်ရဲ့ဘရင်အောင်တပ်မြို့စစ်တန်းကျောင်းကတက်ခွဲမှုတင်နန်းစင်းတွေလိုက်ပါလာတဲ့စစ်ရင်တန်းကိုတောင်ငူတန်တောင်လမ်းပိုင်းမှာတော်လှန်ရေးပူးပေါင်းတပ်တွေကအသင့်ဆောင်ပြီးဝိုင်းဝန်းတိုက်ခိုက်ချေမှုန်းခဲ့တယ်ဆိုပါတယ်အဲ့လိုတိုက်ခိုက်မှုအတွင်းစစ်ကောင်စီဘက်ကတက်ခွဲမှုဗိုလ်ကြီး10ဦးနဲ့ရင်မောင်းတက်ချက်2ဦးတို့ဟာပြစ်ခတ်မှုတွေအတွင်းမှာပဲအတိအသီးတိတ်ကုန်ကြတဲ့အပြင်နောက်ထပ်4ဦးကဒဏ်ရာတွေရသွားကြတယ်လို့တန်တောင် PDF တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်ခင်ဗျတစ်ဖက်မှာတော့ရန်ကုန်မြို့ကရွှေပြည်သာမြို့နယ်ဝါတရာစက်မှုဇုံမှာရှိတဲ့ Rounder အထည်ချုပ်စက်ရုံမှာအလုပ်သမား2000ကျော်ကလောက်ခလာစားနဲ့အချိန်ပိုကြီးတိုးမြင့်ပေးဖို့ဆန္ဒပြတောင်းဆိုနေတယ်လို့ဆန္ဒပြအလုပ်သမားတွေကရန်ကုန်ခေတ်ကိုပြောပါတယ်ဒါကတော့ဒီကနေ့ဇွန်လ23ရက်နေ့မနက်ပိုင်းကစပြီးရန်ကုန်မြို့ကရွှေပြည်သာမြို့နယ်ဝါတရာစက်မှုဇုံကတရုတ်လူမျိုးပိုင် Rounder အထည်ချုပ်စက်ရုံမှာအလုပ်သမား2000ကျော်ကတရက်လောက်အားကငွေကျပ်8800နဲ့ဘလို့မှအဆင်မပြေတဲ့အတွက်တရက်လုံအားကငွေကျပ်13000တိုးပေးဖို့နဲ့အချိန်ပိုကြီးကိုလည်းတနာရီကို2000ကနေ2500အပြင်904တာတိုးမြင့်ပေးဖို့ဆန္ဒပြတောင်းဆိုနေတယ်ဆိုပါတယ်တခြားစက်ရုံတွေမှာအလုပ်သမားတွေဟာတရက်လုံအားက12000ကျပ်ရရှိနေပြီဖြစ်တယ်လို့အခုတရုတ်လူမျိုးပိုင်း Rounder အထည်ချုပ်စက်ရုံမှာတော့လောက်ကလာစားမတိုးပေးတဲ့အတွက်ဆန္ဒပြတောင်းဆိုနေတာဖြစ်တယ်လို့လည်းအလုပ်သမားတွေကပြောထားပြီးစက်ရုံဘက်ကတော့အလုပ်သမားတွေကိုအလုပ်ခွင်ပြန်ဝင်ဖို့ဖိအားပေးနေတယ်လို့ညှိနှိုင်းမှုတွေလည်းလုပ်နေပြီမဲ့သဘောတူညီမှုမရသေးဘူးလို့ဆန္ဒပြအလုပ်သမားတွေကပြောထားကြပါတယ်ခင်ဗျာဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးကြတာပါကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငယ်ပါ